သူတို့စပိန်ကြီးတင်လာရေနော်ရရနော်သူတို့စပိန်ကြီးတင်နေရ300ဒါခဏလေးတင်နေတာတော့ဘာမှမဟုတ်ဘူးသူတို့စပိန်ကြီးတင်တာတော့ဘာမှမဟုတ်ဘူးနေမခွင့်ဘူးရှင်းမနေနဲ့ဒါနေနေသူတို့တွေ့လာလဲကြောက်ဘူးအမှန်တကယ်ကွာရင်ကျင်လို့ဟိုစားလာလိုက်မယ်ဒါနေနေအတင်းကလုံးထားနေဒီကပါရင်ကျင်လို့သူစားလို့ညာဘက်ကျင်းမှာမယောက်ျားကြီးအဖြစ်စပိန်စီတယ်ဖဲဖဲဖဲမီယောင်ကွာ Now is gone နင်းနေနေဈာမဟာတာတာနင်းနေနေပါရင်ရှိလို့ရှိသေးမှာမဟုတ်